မရနိုင်ပါဘူးကွယ်ချစ်တဲ့ငါသားနဲ့ရုပ်ကလေးတူလို့လူရန်ကသာတော့ရော်လာကွယ်ဘူရကအိမ်မဲမဲတို့ခံလာရပါလေအချစ်ဆုံးတဲ့ချစ်တဲ့ခံမဝရောက်ကလေးပါတဲ့သမှုရစာရိတင်းပြမိကငါမအခုတော့မုံတရာတော့ကကျုံးသမားကျွန်တော်ဖြစ်လာပြန်နေအခြေသတင်းတည်တဲ့ရွှေမင်းသမီးရဲ့မိဘတကားနာတော့ငါရဲ့သမီးလေးမှာပွဲတို့อยู่သွားအမြန်နဲ့ချစ်တဲ့ရင်းကြီးတဲ့ရွှေမင်းသမီးရဲ့